အခုနှစ်မှာ NASA ကကိုဒေါ်လာရင်းအင်အားစုတွေကဘယ်လိုပုံစံနဲ့ဖိအားပေးလာနိုင်ကြလဲဆိုတဲ့အပေါ်နိုင်ငံရေးစီရေးကျွမ်းကျင်သူတွေကတုံ့တဆွနွေးလျက်ရှိနေပါတယ်။ပြီးခဲ့တဲ့2023ခုနှစ်နှစ်ကုန်ပိုင်းမှာစတင်ပြီးဒိုင်းဒါလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဒေါ်လာရင်းပူပေါင်းတပ်တို့ကမြန်မာတပ်မတော်ရဲစစ်စခန်းကုန်းတွေနဲ့မြို့ချို့ကိုတင်းယူနိုင်ခဲ့ပါတယ်။အခုနှစ်မှာဒေါ်လာရင်းအင်အားစုတွေကမြို့လတ်နဲ့မြို့ငယ်တွေကိုတင်းယူလာနိုင်ကြောင်းစစ်ကြောင်းအလုံးနေပြည်တော်တို့ခြိတက်ကြဆုတဲ့ကြွေးကြော်တံကိုလည်းထုတ်ထားကြောင်းမြန်မာနိုင်ငံရေးလေးလာတုံတတူဦးတန်းစိုးနိုင်က CNN သတင်းဌာနကိုပြောပါတယ်။ခုကတော့အဲ့ဒီအစင်းကနေပြီးတော့ခုကမြို့လတ်နဲ့မြို့ငယ်တိုင်းတာပေါ့ဗျာ။ဒီလာပဲနေတယ်မှာတော့မြို့လတ်နဲ့မြို့ကြီးတွေကိုတိုင်းမဆွစီရေကျွန်တော်တို့ထင်ပါတယ်ခင်ဗျ။အဲ့ဒါတော့တကယ်လို့မြို့လတ်ဒီလလက်ကူနဲ့ရရှိပြီးတော့ဒီကြီးတော့ဒီရတဲ့ဂျူဂွမ်မူရဲ့ဒီတို့မြန်ဆန်လာရင်တော့အဲ့ဒီသွားကြမှာပေါ့ဗျာဒီကြောင်းအားလုံးညီပြီးတော့ဒီတက်ကြဆိုတော့သူပြည်ကျော်သာထုတ်ထားတာအဲ့ဒီလိုလုပ်ကြမှာပြီးခဲ့တဲ့2023ခုနှစ်ကိုနွေဦးတော်လိုင်းကြီးရဲ့အဆုံးဖြတ်နေ့လို့ကြွေးကြော်ခဲ့တော့လဲတစ်ဖက်နဲ့တစ်ဖက်အပြတ်အတက်နိုင်ယူနိုင်ခြင်းမရှိတာကိုတွေ့ရပါတယ်တို့တော့လေညီနောင်မမိတ်တုံးဖွဲ့ရဲ့အောက်တိုဘာ29ရက်ကစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးပြီးနောက်မြို့ပေါင်း39မြို့ကိုဒေါ်လာရင်းအင်အားစုတွေကထိန်းချုပ်ထားနိုင်ခဲ့တယ်လို့အတီးတီးထုတ်ပြန်လာခဲ့ကြပါတယ်။လက်ရှိမှာပြည်သူလူထုတွေအနေဖြင့်ငွေကြေးဖောင်းပွမှုကြောင့်ကုန်စည်နှုန်းမြင့်တက်လာတယ်လို့ဒေါ်လာရင်းအင်အားစုတွေရဲ့လမ်းပိတ်ဆို့မှုငွေကြေးကောက်ခံမှုတွေကြောင့်အကြက်တဲတွေနဲ့ကြုံတွေ့နေရတယ်လို့လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီမှဥက္ကဋ္ဌဦးလီပေါ်ရဲက CNN သတင်းဌာနကိုပြောပါတယ်။ကျွန်တော်တို့မြင်လာကတော့ဒီလိုဒုက္ခတော့ပြီးနေတာပေါ့ကွာဒါနဲ့ဟိုဘက်ကအာကြီးဟိုဖြစ်အောင်တော့သူတို့လည်းမလုပ်နိုင်ပါဘူးမလုပ်နိုင်လို့ကဟိုစဉ်းစားပြောလို့ဆိုတော့ဘာပဲလုပ်လို့ငွေကြီးရအရေးကြီးအောင်ငွေကြီးရအခုတော့ဘာဟိုဗီဒီယိုတွေကတော်တော်လေးကြီးပြီလေသူတို့ကိုထောက်ဖို့လုပ်တဲ့လူကလည်းကြီးလာပြီထောက်ဖို့မလုပ်တဲ့လူတွေကလည်းဒါဟိုသင်္ဘောကကုန်သေးလုံးတွေညင်လာတဲ့ခါကျတော့သူကဒီပေါ်မှာမျိုးကြောင့်မြင်လာတယ်မျိုးအာဒီဒီလိုသူတို့ရအခုကြီးဆက်ကြီးကောက်တာဒီမှာမြင်လာကတမျိုးဆိုတော့ဟိုပြည်သူကမြင်လာပြီဒီလိုဆက်သွားမြင်တော့ပြည်သူပုံမျိုးကမြင်မှာပေါ့ဒါပြည်သူမပါတဲ့ဟိုအလုပ်မျိုးတော့အောင်မြင်မှာတော့မဟုတ်ဘူးလို့မြင်လာတယ်လေပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတနေ့ကတမတော်မှာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD အစိုးရကို2020အထူးထူးရွေးကောက်ပွဲမဲဆင်းရင်အညွှန်းပွားမှုကိုမဖြေရှင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုကာဖြုတ်ချပြီးနိုင်ငံတော်ကိုအရေးပေါ်အခြေအနေကြေညာကတာဝန်ယူလျက်ရှိနေပါတယ်အဲဒီနောက်မြန်မာတမတော်နဲ့တိုင်းဒေသနဲ့အဖွဲ့အစည်းအချို့ဒေါ်လာညင်းအီယာစုပူးပေါင်းတပ်တို့အကြားနိုင်ငံတော်ဝန်တိုက်ပွဲတွေဖြစ်ပွားလာပြီးတိုင်းပြည်ရဲ့နိုင်ငံရေးငြိမ်းချမ်းရေးစီးပွားရေးကျန်းမာရေးပညာရေးတွေဟာအကြက်တဲတွေနဲ့ရင်ဆိုင်နေရပါတယ်